American စီးပွားရေးဟာတဟုန်ထိုးထိုးတက်နေတယ်လို့သမ္မတဂျိုးဘိုင်ဒန်အစိုးရကတော့ပြောဆိုနေပါတယ် 3 years President Biden and I have lowered costs created opportunity သမ္မတဘိုင်ဒန်အစိုးရအနေနဲ့ပြီးခဲ့တဲ့3နှစ်အတွင်းကုန်စည်နှုန်းလျှော့ချပေးခဲ့နိုင်ပါတယ်အလုတ်ကိုင်းခွင်လန်းတွေဖန်တီးခဲ့တယ်လို့အလုတ်သမားလူတန်းစားတွေအတွက်အဆင်ပြေမဲ့စီးပွားရေးကိုကျွန်တော်တို့တည်ဆောက်နေပါတယ်အလုတ်ကိုင်းက 14.5 သန်းကျော်ကိုဖန်တီးပေးနိုင်ခဲ့တယ်လို့လစာတွေလည်းတိုးပေးခဲ့ပါတယ်စားသုံးသူဈေးကွက်လည်းအချိန်တိုင်းမြင့်လာပါတယ်လုတ်စရာတွေရှိနေသေးတယ်လို့ဆိုပေမဲ့အမေရိကန်ရဲ့စီးပွားရေးကကမ္ဘာပေါ်မှာအခိုင်အမာဆုံးနေရာမှာဆက်ရှိနေပါပါဒီပေါ်အမေရိကန်ဘဟုပန်ဥက္ကဋ္ဌကလည်းထောက်ခံပါတယ် We feel like inflation is coming down growth has been strong the labor market is strong ဝေဂျေးဖောင်းပွားမှုနှုန်ကျလာပါတယ်စီးပွားရေးတိုးတက်မှုနှုန်ကောင်းလာသလိုအလုပ်သမားဈေးကွက်လည်းခိုင်မာလာပါပြီအတိုးနှုန်း200ကိုင်းနှုန်းအထိပြန်ဖြစ်အောင်လုပ်ငန်းစဉ်တွေတင်းတင်းကြပ်ကြပ်ချမှတ်လှုပ်ဆောင်ဖို့လည်းအစီအစဉ်တွေစနေပါပြီဒါပေမဲ့ဈေးကွက်သုတေသနလိလာရေးစစ်တမ်းအသစ်တစ်ခုရတော့လက်ရှိစီးပွားရေးအခြေအနေပေါ်မှာ American ပြည်သူတွေစိုးရိမ်မှုရှိနေတာဟာသမ္မတဘိုင်ဒန်ရဲ့ဒုတိယလင်းနှစ်သက်တမ်းပြန်အရွေးခံဖို့အခွင့်အလမ်းကိုထိခိုက်နိုင်တယ်လို့ဖော်ပြပါတယ် Biden is entering Biden ကနှစ်ထောင်24ကိုအားပြော်တဲ့အနေအထားနဲ့ဝင်ရောက်လာတယ်လို့ပြောရပါမယ်ဇန်နဝါရီလူထုစစ်တမ်းတွေမှာသူ့ကိုထောက်ခံမှု38ရာခိုင်နှုန်းပဲရှိတယ်ကျွန်တော်တို့ရဲ့အတွေ့အကြုံနဲ့ပမိုင်းကြောင်းအထောက်အထားတွေအရလက်ရှိသမ္မတတရားအုံနေနဲ့လူထုထောက်ခံမှု40ရာခိုင်နှုန်းနဲ့အထက်လောက်ရှိတယ်ဆိုရင်နောက်ရွေးကောက်ပွဲမှာအနိုင်ရနိုင်ချေ50-50ပဲရှိပါတယ်မေဆနာရှင်တွေရဲ့အဓိကဆိုရင်မှုကစီးပွားရေးနဲ့ငွေကြေးဖောင်းပွားမှုပြဿနာဖြစ်တယ်လို့လည်းသူကပြောပါတယ်။မကြာသေးခင်ကပဲပြုလုပ်ခဲ့တဲ့တောင်ကယ်ရိုလိုင်းနားပြည်နယ်ဒီမိုကရက်ပါတီတွင်ပနာမာရွေးကောက်ပွဲမှာသမ္မတဘိုင်ဒန်ကိုတခဲနဲ့ထောက်ခံခဲ့တဲ့သူတွေမှာတော့ဆိုရင်စိတ်တွေရှိနေပါတယ်။ higher than we've seen in a while. စတောက်ကုန်စည်းအရင်အထက်ပုံမြင့်လာတယ်။ဓာတ်စီစီလည်းတက်တယ်။ဒါပေမဲ့ချင်းငွေအတိုးနှုန်းစပြီးကျလာလို့တော်ပါသေးရဲ့လို့မှတ်ရတာပဲ။ငွေကြေးဖောင်းပွားမှုနဲ့နိုင်ငံရေးကိုတိုင်းတာလို့မရဘူးလို့လည်းသုံးသက်သူတချို့ကပြောပါတယ်။ It's actually the inflation stupid. And by the way, ပြဿနာကိုလူထုအမြင်ဘယ်လိုဆက်ဆက်တယ်လို့ကျွန်တော်တို့သေသေးချာချာနားမလည်ပါဘူး။ဒါပေမဲ့လွန်ခဲ့တဲ့ဆယ်စုနှစ်တွေအတွင်းအမေရိကန်မှာငွေကြေးဖောင်းပွားမှုပြဿနာနဲ့ကြုံရတာတိတ်မရှိခဲ့ဘူး။သမ္မတဟောင်းဒေါ်နယ်ထရမ့်ကတော့မဲဆွယ်စည်းမျဉ်းပွဲတွေမှာသူ့ရဲ့စီးပွားရေးဆိုင်ရာကြွမ်းကျင်မှုတွေကိုအမွန်တင်ပြောဆိုနေတာပါ။ဒါပေမဲ့လက်ရှိမှာဒေါ်နယ်ထရမ့်ဟာရာဇဝတ်မှု၄ခုနဲ့ရင်ဆိုင်နေရတယ်လို့သူ့ရဲ့အိမ်ချမ်းမြေစီးပွားရေးလုပ်ငန်းတွေဟာအင်တန်မိုးတွေဈေးမြင့်ပြီးဘဏ်တွေအာမခံကုမ္ပဏီတွေနဲ့တခြားသူတွေပေါ်မှာလိမ်လည်ခဲ့တယ်ဆိုပြီးလည်းတရားစွဲဆိုခံနေရပါတယ်။မင်းစနာရှင်တွေဘသူပဲရိမ့်မယ်ဆိုတာကတော့လာမယ့်2024နိုဝင်ဘာလသမ္မတရွေးကောက်ပွဲရလဒ်တွေကိုစောင့်ကြည့်ကြမှာပဲဖြစ်ပါရဲ့ရှင်။